ဆရာညွတ်မောင်ရင်ပြုစုခဲ့တဲ့တေဂီတာတွေကိုပြန်လည်ပြုစုထုတ်ဝေတဲ့ဂီတပညာရေးနဲ့ဖျော်ဖြေမှုဆိုင်ရာဂီတဆောင်များဖြစ်ကြတဲ့မြန်မာမဟာဂီတသင်္ချင်များအမှတ်တင်တဲ့မြမမဟာဂီတသင်္ချင်များစန်းရရနဲ့တန်ဆောင်တီဝိုင်းစာအုပ်တွေကိုရန်ကုန်မြို့ရှိမြမနိုင်ငံဂီတအစည်းအရုံးမှာဩဂတ်စ်လ20ရက်နေ့ကမိတ်ဆက်ရောင်းချခဲ့ပါတယ်။ မြမဂီတလေးလာသူတွေအနေနဲ့မဟာဂီတမြမသင်္ချင်ကြီးတွေကမြမမှုဟန်ပန်တွေကိုလေးလာတိခတ်နားဆင်သည်ထက်မြို့မှငင်းဂီတကိုမြတ်နိုးသူတွေအနေနဲ့မြို့မှငင်းရဲ့မြမသင်္ချင်တွေထဲမှာမဟာဂီတဟန်မြမဆန်တဲ့ဂီတအဖွဲ့အနှံ့တွေကိုနမူနာကောင်းတဲ့အဖြစ်နားဆင်စေလိုခြင်းဖြစ်ကအလန်းကွာဝဲမှုမရှိပဲလေးလာတိခတ်နားဆင်နိုင်တယ်လို့သိရပါတယ်။ဒီစာအုပ်တွေကိုပြန်လည်ပြုစုခဲ့တဲ့ဆရာမြို့မှငင်းရ
เนาะอสาวกฤกิฏฐปัญญาเนี่ยปัตตะสาวอะเพียงဖြောပြီးပါเนาะတွေ့ထားတယ်ဒီမှာ CD လေးတွေလည်းပါတယ်เนาะဒီချင်းတွေကိုနားထောင်လို့ရတယ်ပညာရေးဆိုတာကဒီမှာဆန္ဒကိုခြေပြီးတော့ဆန္ဒပြင်ဖိစတေရှိတယ်เนาะပြင်ဖိစတေကိုကျွန်တော်တို့ပြင်ဖိစတေတည်တတ်မြောက်ဖို့ကြိုပြမှုအနေနဲ့ဆိုကြတယ်ထိကြတယ်အဲ့ဒါတွေပါပါတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်တဲ့ဖိစက်ပွဲပါပါတယ်စာအုပ်မျိုးစားသည်တိချေကဗီဒပညာရေးဖြစ်ပါတယ်ဒုတိယချက်ကဗီဒဖြောပြီးလဲပါပါတယ်ဒါဟိုဒီထဲမှာလဲတင်ကိတာတတ်တော်သူလဲသုံးဆက်လို့ရပါတယ်ပြပကဒီမြမဂီတကိုမြမမာဂီတကိုလေ့လာခြင်းတဲ့သူများတွင်လဲတိရှုတိခတ်တိုင်တယ်လို့အဲ့ဒီမှာတီးထားတဲ့နော်မြမမှုအံပါနေထားတယ်ကိုလည်းသူနားထောင်လို့ရပါတယ်အဲ့တော့ဒီစာအုပ်ဟာအတုံးချအစာအုပ်ဖြစ်ပါတယ်စာအုပ်စီနှုန်းတွေကိုတော့တအုပ်လျင်ငွေကျပ် 18,000 သတ်မှတ်ထားပြီးမဟာဂီတကိုလေ့လာသူတွေအနေနဲ့လေ့လာကြည့်ရှုနိုင်မှာဖြစ်ကသက်ဆိုင်ရာနောက်ဆက်တွဲစာအုပ်တွေကိုလည်းထပ်မံထုတ်သွားဖို့ရှိတယ်လို့သိရပါတယ်